အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့စိုးဝင်းပြေခြင်းမလားပြောင်းနေတဲ့တဲ့နဲ့ဒေါ်အောင်ဆန်းစုကြည်ထောင်ပြောင်းတဲ့အကြောင်းအရာကိုရှယ်လေးသုံးသက်ချက်ကိုတင်ဆက်ပေးလိုက်ပါရစေ။အကျန်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ဟာရှမ်းမြောက်ပိုင်းဖြစ်စဉ်မှာကိပကျူးကျော်မှုဟုဆိုကားအမျိုးသားရေးသမားတွေကိုတရုတ်တန်ရုံရှိသွားပြီးဆန္ဒပြခိုင်းခဲ့ပါရစေ။အိမ်နီးချင်းနိုင်ငံဖြစ်တဲ့မြန်မာနိုင်ငံဟာကမ္ဘာမှာအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံအပေါ်နိုင်ငံရေးစီးပွားရေးအရမှီခိုနေရတာပါ။မြန်မာနိုင်ငံကတန်ရန်ဇာတာတွေကိုတရုတ်ကလက်ဝဲကြီးအုပ်ထားသလိုတရုတ်ရဲ့ယင်းနှိမ့်ညံ့မှုတွေကိုမြန်မာစစ်အစိုးရသားမကကြံလက်နက်ကိုင်အဖွဲ့တွေဟာလည်းကာကွယ်ပေးနေရပါတယ်။သို့တော်လည်းရခိုင်ရက်ပိုင်းကရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ရခိုင်တပ်တော်နဲ့တိုက်ပွဲမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တရုတ်တပ်ငွေပိုက်လိုင်းတစ်ခုထိသွားခဲ့ပါတယ်။ဒါကြောင့်တရုတ်ဘက်ကစိုးဝင်းမင်းဆောက်ခွက်လူရှေ့ထွက်မပြနဲ့ငါတို့အစိုးရကမင်းတို့အခြေခံပြည်တွေနဲ့အညီလူမှုစီးပွားအားလုံးကိုငါတို့ယင်းနှိမ့်ညံ့ခဲ့တယ်။ဒါဟာနိုင်ငံတကာဆန်နဲ့ညီတဲ့အခုရခိုင်မှာမင်းရဲ့အမိန့်နဲ့လေကြောင်းပုံကျဲတယ်ငါတို့ပိုက်လိုင်းနှစ်ခုထိသွားတယ်။အခုငါတို့စီကိုပိုးလွတ်ဖို့ပြင်ဆင်နေရတာနှစ်ပတ်ကြာပြီးမင်းဆောက်ခွက်မကြည့်ကျင်ဘူး။ငါတို့မင်းတို့ရဲ့ပပရွှေနဲ့တွေ့တယ်သူပြောတာအရင်တိကျရိုးရှင်းတယ်ကျွန်တော်တို့နှစ်နိုင်ငံကိုလိုနီကနေလွတ်မြောက်ဖို့အတူကြိုးပမ်းခဲ့တယ်နှစ်နိုင်ငံတည်ငြိမ်ရေးနဲ့တိုးတက်ရေးအတွက်ကျွန်တော်အမြဲတမ်းလိုလားတယ်။ငါတို့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့တယ်သုံးကုန်းပဲသူ့ဘက်ကိုယ့်ဘက်ပြောတယ်ဒေါ်အောင်ဆန်းစုကြည်ကကျမအိနီးချင်းနိုင်ငံများရဲ့ပူးပေါင်းဆောင်ရွက်မှုကိုအခြားဝေးလံတဲ့နိုင်ငံများရဲ့ကူညီထောက်ပံ့မှုတွေထက်ကိုမျက်နှာတံပိုးထားတယ်။ကျမတို့အစိုးရပြည်သူတွေအတွက်ရောအဆွေတော်တို့အတွက်ရောအမြဲပဲတရားဝင်အဖြစ်ရှိနေပါတယ်။ကျမမရှိလို့ဆုံးပါခဲ့ရင်တောင်မှကျမတို့အစိုးရရဲ့တရားဝင်မှုကနိုင်ငံတကာကငြင်းမရတဲ့မြင်ပရိနဲ့သဘောတူညီချက်အားလုံးနဲ့ကိုက်ညီနေတယ်။ကျမတို့အစိုးရကိုတန်တရားနဲ့တွဲဖက်ထားတဲ့အကြောက်တရားကြီးမှသူတို့ကဖန်ဆီးပြီးယခုလိုအခြေအနေမျိုးနဲ့ကျမတို့အစိုးရကအိနီးချင်းတရုတ်အစိုးရကိုယ်စားလှယ်ကိုတွေးဆနေရတာကတရုတ်ပြည်သူအားလုံးရဲ့အစိုးရအတွက်ရောမြန်မာပြည်သူအားလုံးအတွက်အစိုးရအတွက်ရောတိတ်ခါကြနေပါတယ်တရုတ်တန်အမတ်နဲ့တွေးဆစင်မှာပြောခဲ့ကြတဲ့စကားတွေပဲဖြစ်ပါတယ်